ုံငယ်တွေဥဆောင်ပြီး Independent National စာပေနက်ဝက်လို့အမည်ရထားတဲ့လွတ်လပ်တဲ့အမျိုးသားသုတေသနကွန်ရက်တစ်ခုဆောင်ရွက်လိုတဲ့အတွက်ခေါ်ယူဆွေးနွေးညှိနှိုင်းပွဲတစ်ခုကိုကမာရွတ်မြို့နယ်အနောက်ထန်းတပင်လမ်းမှာရှိတဲ့ Beta Institute ရဲ့တာဝန်ခံကိုမျိုးရန်အောင်သိန်းရဲ့နေမှာဒီဇင်ဘာလ5ရက်နေ့ကကျင်းပခဲ့ပါတယ်။ပြည်သူတွေခံစားနေရတဲ့ဒုက္ခတွေပါနေတဲ့ပတ်တက်တာတွေလည်းတော့အဲ့ဒါကိုဟိုရှင်းပြမလို့ Independent Research နော်ဟာကူလာလို့ချင်လူလက်တဲ့ဥဒနာတွေကိုလုပ်ကြည့်။အဲ့ဒီတော့လေဟိုခွင့်ရအဖွဲ့ project တွေပေါ့။ဒါဒီဘက်မှာကျွန်တော်မပါဘူး။မပါဘူးဆိုတာကဟိုကျွန်တော်ဘောင်းချောင်းတော့ကျွန်တော်ကအဲ့ဒီနိုင်ငံရေးပါတီတစ်ခုကိုဖြစ်လို့ရှိရင်နိုင်ငံရေးပါတီတစ်ခုဒီတော့မဆိုးဘူး။ဒါတော့ကျွန်တော်ကလည်းပဲဟိုဟိုလက်တော့ဘူးဆိုတော့ဒီလိုမျိုးနဲ့ဆက်လာရှိတော့ကျွန်တော်တို့လို့ရှိရင်ကျွန်တော်ဖြစ်တယ်လို့တော့ဖြစ်နေတယ်။ဒါကျွန်တော်တို့အားလုံးအဖွဲ့ဖြစ်နေတာ။ဒါဒီဒီအရင်းချက်လက်ကိုဟိုဒီတော့ဒီကနေ့ကဘူရီယူလဲပဲကြာတယ်။ဘာကြောင့်လဲကိစ္စတော့ဘာသာဆိုတော့အဖြစ်တွေတကယ်လို့အဲ့လိုအခြေအနေပဲကြာတယ်နနက်7တနာရီကနေနေ့လယ်တနာရီထိကျင်းပခဲ့ပြီးလူငယ်တွေနဲ့ပြည်ရင်းကသတင်းတောက်တွေအယောက်30လောက်တက်ရောက်ခဲ့ပါတယ်။ကျွန်တော်ကဒီ conference stage ပေါ့။ဘာဘူးတွေဆောင်ပါဆိုင်တဲ့ဘူးတွေကတက်ဆစ်ဆန်ကြည့်။ဟုတ်။တက်ဆစ်ဆန်မှာအမျိုးဆုံးတက်ဆစ်တတိပါဆန်ရှိတယ်။လောကကြီးရှိတယ်။ဒါတော့တတိပါဆန်လည်းကအဆက်ချမ်းသာလို့ရှိရင်တတိပါဆန်ကြီးတယ်။နော်ဘာကဝက်ဖက်စတိတ်တော်တော့နော်တော့ချင်းဘာဒီမှာခရိုနစ်စတိတ်ဒီမှာလည်းကြာတယ်ခရိုနစ်စတိတ်ဘာလို့ဒီပေါ်လဲဆိုရင် anti monopoly law anti oligopoly law anti trust law ဆီရှိအဲ့ laws တွေကို act လုပ် act လုပ်ရအောင်ဆိုဆိုကြောင်းလောကြီးအောင်စီးပွားရှင်မဆိုရင်ဥပဒေကိုဒီမှာတက်စတာဒါဒါ anti trust trust ကိုလောကြီးကိုထားတဲ့ policy အဲ့ဒီပွဲမှာကိုမျိုးရန်အောင်သိန်းကသူ့တည်တနာကွန်ရက်တစ်ခုဖြစ်ပေါ်စေခြင်းနဲ့အတွက်သူ့ရဲ့သဘောထားဆန္ဒကိုပြောဆိုခဲ့ပါတယ်။ Independent the National Summit of တော့လွတ်လပ်တဲ့အမျိုးသားသူ့တည်တနာကွန်ရက်တစ်ခုစောင့်လို့ပါတယ်။ဒီအတွက်ကိုလည်းကျွန်တော်ကလိုအပ်တဲ့ကွန်ဒီရှင်ကျွန်တော်ကဟိုအထောက်ခံထောက်ခံယူအောင်ဆိုတော့ body တစ်ခုဖွင့်ပြီးကျွန်တော်ပါဘူး။ဘာလို့ဖွင့်ပြီးဒီနေ့ဒီတော့ပါစီချင်တယ်အိမ်မှာ finance ကိစ္စပါလို့တော့ finance form ဆို finance form ပေးချာစင်ချာလို့ပါလို့ဖြစ်ချင်ပါဘူးခံပါလူငယ်တွေအနေနဲ့မိမိတို့နိုင်ငံရဲ့နိုင်ငံရေးလူမှုရေးစီးပွားရေးတွေကိုသူတည်တနာပြုလုပ်စေချင်တာဖြစ်ပြီးတက်ရောက်လာတဲ့လူငယ်တွေကလည်းအပြန်အလှန်ဆွေးနွေးပြောဆိုခဲ့ကြပါတယ်ကျွန်တော်တို့ပြည်သူတွေသားမှရှိနေတဲ့လူတွေသားမှရှိနေတဲ့အသက်အစ်စ်တွေကတကယ်လုံနိုင်တဲ့သူတွေရှိဖို့ရောက်မသွားတဲ့အချိန်တွေတော်တော်ကြာနေပြီဗျာအဲ့ဒါကိုလုပ်ဖို့အတွက်အမတန်ကိုလူလဲလိုအပ်တယ်လုပ်ဖို့လည်းစိတ်ဆန္ဒရှိတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကတော့အဲ့ဒီလူဖွဲ့စည်းတဲ့အခါမှာအဲ့လိုလှုပ်ဆောင်တဲ့နေရာမှာဒီအဖွဲ့အစည်းဒီကွန်ရက်ရဲ့လှုပ်ဆောင်မှုတွေဟာကွန်ရက်အတွင်းမှာရှိနေတဲ့ဒီပါဝင်ပတ်သက်တဲ့သူအားလုံးရဲ့ဆုံးဖြတ်ချက်နဲ့ပဲသွားနေတယ်ဟုတ်တယ်ဒီကွန်ရက်အတွင်းမှာပဲရှိတဲ့လူငယ်ပေါင်းငယ်တွေရဲ့သူတို့တွေးတယ်သူတို့မြင်တယ်ရှုထောင့်တယ်တွေးတယ်မြင်တယ်ရတယ်ပေါ်ဆောင်ဆောင်ရွက်တာတွေအခါတည်းမှာမှားရတာမှားရင်လည်းကျွန်တော်လက်ခံဒီစင်းရွေးပွဲအတွင်းကမာရွတ်မြို့နယ်အုပ်ချုပ်ရေးမှူးမှသူတို့ကိုကြိုတင်ကြောင်းကြားခြင်းမရှိဘဲစင်းရွေးပွဲပြုလုပ်ခဲ့တဲ့ဆိုပြီးလာရောက်မေးမြန်းနှောက်ယှက်တာကိုလည်းခံခဲ့ရတယ်လို့သိရှိရပါတယ်ရှင်